ပုတ်ရမင်းကြီးဖရန်စစ်ဟာအင်နီဂျင်ဘင်္ဂလားဒေ့ရှ်နိုင်ငံကိုဂျာတာပတိနေ့မှာမထွက်ခွာခင်မြန်မာနိုင်ငံခီးစဉ်ကိုအဆုံးတက်တဲ့အနေနဲ့မြန်မာလူငယ်တွေနဲ့တွေ့ဆုံခဲ့ပါတယ်။ရန်ကုန်မှာကျင်းပခဲ့တဲ့ဝုပြုစုတောင်းပွဲမှာစိတ်အားထက်သန်မှုအပြည့်နဲ့ရင်ထဲမှာစုတောင်းကြဖို့နဲ့တွေးခေါ်စရာဖြစ်မဲ့မိခွန်းတွေမေးကြပါလို့စုတောင်းသူတွေကိုပြောခဲ့ပါတယ်။နေနေမှလည်းဖာNon abbiate paura di fare scompiglio, di porre domande che facciano pensare la gente. တွေးခေါ်စရာဖြစ်မဲ့မေးခွန်းမေးရမှာအငင်းခုန်လို့ရမှာမကြောက်ပါနဲ့။တခါတလေတခြားလူတွေနဲ့မတူဘူးဆိုရင်လည်းဒါကိုမစိုးရိမ်ပါနဲ့။ဓမ္မတရားတော်မှာအမုန်းတရားဆိုတာအမြဲတမ်းကိစ္စငယ်လေးတွေကနေစတင်ခဲ့တာပါ။ဒါကြောင့်အမှန်တရားကိုကိုယ်တိုင်ကြားနိုင်အောင်လုပ်ပါ။ဟစ်ကြွေးစီခြင်းနဲ့နှခမ်းကနေအတန်ထွက်ပြီးဟစ်ကြွေးစီခြင်းတာမဟုတ်ပါဘူး။ရင်ထဲကခံစားချက်တွေနဲ့စိတ်အားထက်သန်မှုနဲ့နှိုးချနေပြီးတော့အားပေးမှုလိုအပ်နေသူတွေအကူအညီလိုအပ်နေတဲ့ဖြားနာနေသူတွေအထီးကျန်နေသူတွေကိုနှွေးထွေးတဲ့အပြုံးတွေနဲ့ကျင်နာစွာအားပေးနိုင်တဲ့မျှော်လင့်ချက်တွေပေးဖို့ပါ Un sorriso accogliente per chi è straniero, un sostegno premuroso per chi è solo.ပုတ်ရဟမင်းကြီးဟာပုပြုစုတောင်းမှုအပြီးမှာစေတနာရှင်တွေနဲ့တွေ့ဆုံခဲ့ပြီးအပြင်မှစောက်ဆိုင်နေတဲ့လူအုပ်ကြီးကိုလက်ဝှေ့ရန်နှုတ်ဆက်ကပြန်လည်ဖက်ခွာခဲ့ပါတယ်။မွတ်စလင်ဒုက္ခသည်တွေကိုတိုင်းရင်းသားအဖြစ်လက်မခံဘဲဘင်္ဂါလီလိုတတ်မှတ်တဲ့အာရှမှာအစိုးရဆုံးလူသားချင်းစာနာထောက်ထားမှုကင်းမဲ့တဲ့အဓိပ္ပာယ်ပြဿနာတွေနဲ့ပတ်သက်ပြီးပြောဖို့ပုတ်ရဟမင်းကြီးဖရန်စစ်ကရှောင်ကျဉ်ခဲ့ပါတယ်။ဒုက္ခတွေတွေအတွက်နောက်မညွန့်တန်းတိတိကျကျလှုပ်ရှားတတ်တဲ့ထောက်ခံအားပီတူပုတ်ရဟမင်းကြီးဖရန်စစ်ဟာကုလသမဂ္ဂကလူမျိုးသုံးတတ်ဖြတ်မှုလို့သတ်မှတ်ထားတဲ့လူတိရှင်ကြအရေးကိစ္စကိုရှုတ်ချပြောဆိုဖို့ရှောင်ချခဲ့တဲ့အတွက်လူအခွင့်ရေးလှုပ်ရှားသူတွေနဲ့မွတ်စလင်ဒုက္ခတွေတွေဟာစိတ်ပျက်ခဲ့ရတယ်လို့ဖော်ထုတ်ပြောဆိုခဲ့ပါတယ်။ဒီလိုနှုတ်ဆက်တာဟာဗုဒ္ဓဘာသာနိုင်ငံနဲ့ချစ်ကြည်ရေးတည်ဆောက်ဖို့အတွက်ဖြစ်တယ်လို့ဗာတီကန်နန်းတော်ကပြန်လည်ခြိပြသထားပါတယ်။